Minglawa, Myanmar Data Science Ma, Juzu Bare, Dinimaro, Genaro, Regression Analysis Bales Ragu, Introduction and Ine, Tesama, Pipare. Bigger thing and Nakuma, General Machine Learning, no intro, big bare. Every intro thing and area, General Now she said Lilame, the Regression Analysis, a Pima, Pipi, Now she said Lilame, a Pinima, General Dolly, Taugu Puma, Pipare. Dinilame, a China, true, General Chibame. Regression analysis ပါလေတင်ပြပါမယ်เนาะပြီးရင်တော့ different type of regression เนาะ machine learning မှာအသုံးပြုတဲ့ different types เนาะ regression အမျိုးအစားဘယ်လိုမျိုးတွေရှိလဲဆိုတာကိုတင်ပြမှာဖြစ်ပါတယ်အထူးသတိပြုရမှာကကျွန်တော်တို့လက်ရှိတက်ဆက်နေတဲ့ series ဒီ data analysis series ဖြစ်ပါတယ် machine learning သင်ခန်းသွားမှာမဟုတ်ပါဘူးเนาะအဲ့ဒီအတွက်ကျွန်တော်တို့ machine learning ကိုအင်မတန်နွယ်တဲ့အပိုင်းတွေပေါ့เนาะအဲ့ဒီအပိုင်းတွေကိုကျွန်တော်တို့သိသွားမှာမဟုတ်ပါဘူး data analysis နဲ့ဆက်နွယ်တဲ့ machine learning အပိုင်းကို ကျွန်တော်တို့ဦးစားပေးမှာဖြစ်ပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့ machine learning လို့ပြောရင်เนาะ artificial intelligence နဲ့ဒီ machine learning application အပိုင်းမှာပါဝင်လာမှာဒါလေ။ဒါကို machine learning လို့ပြောလို့ရမှာဖြစ်ပါတယ်။Regression ပါလဲဆိုတော့ကျွန်တော်တို့ intro အနေနဲ့တင်ပြပေးရင်เนาะ simple linear regression ပါလဲကျွန်တော်တင်ပြမှာဖြစ်ပါတယ်เนาะ။ဒါဒီနေ့ကျွန်တော်ရဲ့ objective ဖြစ်ပါတယ်။Simple linear regression အကြောင်းကိုကျွန်တော်တို့ဒီသင်ခန်းစာနောက်ထပ်သင်ခန်းစာတစ်ခုတစ်ခါ practical section မှာကျွန်တော်တို့လေ့လာမှာဖြစ်ပါတယ်။ဒီလိုတင်ပြရမှာကျွန်တော် algebra ဘက်ကိုအနေနဲ့သွားပါမယ်အထူးသဖြင့်ကျွန်တော်တို့ဒီ algebra မှာပါဝင်တဲ့ line formula အကြောင်းအနေနဲ့တင်ပြပါမယ်။ဘာကြောင့်လဲဆိုတော့ဒီ regression နဲ့သဘောတရားမှာကိုကသူကဆက်နွယ်မှုတွေเนาะဒေတာအချင်းချင်းเนาะဆက်နွယ်တဲ့သဘောတဘာဝကိုလေ့လာတဲ့အကြောင်းအရာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ line သဘောတဘာဝကိုနားလည်ဖို့လိုပါတယ်။နောက်ဆုံးမှာတော့ကျွန်တော်တို့ဒီဒေတာကြီးဆက်နွယ်တဲ့ဥပမာဆိုကြပါစို့ data point နှစ်ခုရှိရယ်เนาะကျွန်တော်တို့မှာ xy data point နှစ်ခုရှိရယ်ဆိုဒီ data တွေเนาะ scatter plot မှာကျွန်တော်ချဆွဲမယ်ဆိုရင်ဒီ data တွေတစ်ခုနဲ့တစ်ခုဆက်နွယ်တယ်ဆိုရယ် data တွေမှာကျွန်တော်တို့ correlation ဟောလဲကျွန်တော်တင်ဆက်ခဲ့ပြီဖြစ်ပါတယ်ဆိုတော့ဒီလို data နှစ်ခုဆက်နွယ်တယ်ဆိုရယ်အနေအထားမျိုးရောက်မယ်ဆိုရင် line of best fit လို့ခေါ်တယ်เนาะအသင့်တော်ဆုံးပေါ့ဒီ line တစ်ခုဒီ data နှစ်ခုရဲ့ relationship ကိုပြတယ်မြင်းဖြောက် line တစ်ခုအသင့်တော်ဆုံး line တစ်ခုဘာကြောင့်ကျွန်တော်ရေးဆွဲလို့လိုအပ်လဲဆိုရယ်ယူရချက်နဲ့သဘောတဘာဝကိုရှင်းလင်း regression analysis ဆိုတာဘာလဲလို့မေးမယ်ဆိုရင် regression analysis ဆိုတာကျွန်တော်တို့ data point နှစ်ခုရှိရယ်เนาะဒီ data point နှစ်ခုရှိရယ်ဆိုရင်အဲ့ဒီ data point တစ်ခုနဲ့တစ်ခုဆက်နွယ်မှုဘယ်လိုပုံစံမျိုးဆက်နွယ်လဲเนาะဆိုတော့ကျွန်တော်တို့မှာပုံမှန်အားဖြင့်ဆိုရင်เนาะဒီ variable နှစ်ခုရှိမယ်ပေါ့เนาะကိုဒါဒီကိုယ့်ရဲ့ input variable ဆိုကြပါစို့ဒါဒီကျွန်တော်တို့ရဲ့ output variable เนาะ ဆိုတော့ဒီလိုမျိုး variables နှစ်ခုရှိမယ်ဒီ variables ဒီနှစ်ခုဘယ်လိုမျိုးဆက်နွယ်လဲဆိုတာကိုကျွန်တော်တို့လေ့လာပြီး analysis လုပ်ပြီးဆိုရင်ဒီလို analysis ပြုလုပ်မှုမျိုးကို regression analysis လို့အလွယ်ကျွန်တော်တို့မှတ်လို့ရပါတယ်เนาะဆိုတော့အခုမှအမျူးအစားအများကြီးရှိပါတယ်เนาะဘယ်ပေါ်မှာမူတည်ပြီးတော့လဲဆိုတော့ကျွန်တော်တို့ဘာကိုလိုအပ်လဲเนาะတခါကျွန်တော်တို့ data set သဘောတဘာဝ ကျွန်တော်တို့ရဲ့ objective ပေါ့ achieve ပေါ့ဘာကိုကျွန်တော်တို့ဖြည့်ရှင်းချင်တာလဲကျွန်တော်တို့ရဲ့ပြဿနာကဘာလဲเนาะ power achieve ဘာကိုရယူပိုင်ဆိုင်ချင်တာလဲအဲ့ဒီပုံမှာမူတည်အဲနောက်တစ်ချက်ကကျွန်တော်တို့ရဲ့ data set သဘောတဘာဝเนาะ data ပုံမှာလည်းမူတည်တယ်အဲ့ဒီပုံမှာမူတည်ပြီးတော့ regression analysis လုပ်တဲ့ type အမျိုးမျိုးရှိပါတယ်เนาะ simple linear regression multiple linear regression တခါ polynomial regression logistic regression တခါ rich regression ဆိုပြီးတော့ကျွန်တော်တို့နောက်ထပ်လည်းအများကြီးရှိပါသေးတယ်เนาะကျွန်တော် etc လို့ပေးထားပါတယ်ဆိုတော့ ဒီ regression အမျိုးအစားတွေအကုန်လုံးကိုကျွန်တော်တို့လေ့လာမှာလားဆိုတော့ဒါ ကျွန်တော်တက်နိုင်တယ်လို့ယူဆပြီးတင်ပြပါမယ်เนาะအကုန်လုံးလည်းဖြစ်ချင်းဖြစ်မယ်ကျွန်တော်အနေနဲ့ဘလောက်အထိလူတွေစိတ်ဝင်စားလဲဆိုတဲ့အချက်ပေါ်မှာလည်းဒါမူတည်ပါတယ်เนาะကျွန်တော်တို့ဒီသင်ခန်းစာတွေတင်ဆက်တဲ့ဆိုတာအမြဲတမ်းအချိန်ကုန်ပါတယ်အချိန်လည်းပေးရပါတယ်ဆိုတော့စိတ်ဝင်စားတဲ့သူများတယ်ဆိုရင်များလို့ကျွန်တော်တို့အနေနဲ့ဆက်လက်တင်ပြဖို့အစီအစဉ်ရှိကြအောင်ဥစွာပြောကြလို့
င်းပညာပါဒီကောင်ဒီ statistical technique တခုပဲဖြစ်တယ်เนาะအစိုးရပညာရဲ့ technique တခုဖြစ်တယ် statistical technique တခုဖြစ်တယ်ဘာလို့ကျွန်တော်တို့ဖြည့်ရှင်းဖို့လဲဆိုရင် business စီးပွားရေးပြဿနာကိုကျွန်တော်တို့ဖြည့်ရှင်းဖို့အတွက်เนาะ address လုပ်ဖို့အတွက်เนาะဘယ်ကနေယူလဲဆိုတော့စင်းပညာဘက်ကနေယူထားတဲ့ technique တခုဖြစ်တယ်ဘယ်လိုစီးပွားရေးပြဿနာတွေလဲဆိုတော့ forecasting เนาะကြိုတင်ခန့်မှန်းတာ predictive analytics เนาะလို့လည်းခေါ်တယ်เนาะတခုတင်ကြိုခန့်မှန်းတာ a way to see into the future ဆိုအနာဂတ်မှာဘာဖြစ်မလဲဆိုတော့ကျွန်တော်တို့စိတ်ဝင်စားတာเนาะဒါမျိုးအခြေအနေမှာဆိုရင်ကျွန်တော် regression analysis လုပ်လို့ရတယ်ဒါရီယာစီးပွားရေးပြဿနာပဲเนาะတကယ်တော့အနာဂတ်မှာဘာဖြစ်မလဲဆိုတာကြိုတင်ရင်အဲ့ဒီလူကြီးတထေးပဲเนาะဒီလိုမျိုး forecasting တွေလုပ်တော့မယ်ဆိုရင်
ကျွန်တော်တို့စဉ်းရင်းပညာရဲ့ regression analysis ကိုသုံးလို့ရတယ်နောက်တစ်ခုက improve efficiency ဆိုတာဒီကတော့ကျွန်တော်စက်ရုံတွေပါတယ်ပေါ့အထူးသဖြင့်เนาะဒီ manufacturing တို့ဘာလို့မှသုံးလဲဆိုတော့ပို့ပြီးတော့ efficient ဖြစ်အောင်ပို့ပြီးတော့ဟိုဘယ်လိုပြောမလဲဟိုထုတ်ကုန်တိုးမြင့်လာလို့เนาะလူတွေအလုပ်လုပ်ရမှာပို့ပြီးထိထိရရောက်ဆောင်ရွက်နိုင်အောင်တခါအမှားနဲ့เนาะအမှားတွေများတယ်ဆိုရင် regression analysis လုပ်ပြီးဘယ်နေရာတွေကတော့မှားနေတယ်เนาะအဲ့တော့အမှားနဲ့ဘယ်လိုမျိုးဆောင်ရွက်သင့်လဲဆိုတော့အရာမျိုးတွေပေါ့เนาะအဲ့လိုအခြေအနေမှာဆိုရင်ကျွန်တော်တို့ regression analysis သုံးလို့ရတယ်နောက်တစ်ချက်က new insight new insight ဆိုတာတော့ကျွန်တော်တို့မှာ data set တခုရှိတယ်ဒီ data set ဒီတိုင်းထိုင်ဒီ data set ထဲမှာဘာတွေရှိလဲဒီ data ဘာလဲဆိုတာကျွန်တော်တို့သိမှာမဟုတ်ဘူးဆိုတော့ဒီ data ထဲမှာတချို့ data တွေဒီတစ်ခုနဲ့တစ်ခုဆက်နွယ်မယ်အဲ့ဆက်နွယ်မှုကြောင့်တခြား data တခုတွားပြီးအကျိုးသက်ရောက်မှုဖြစ်စေမယ်ဆိုတော့အေးဖြစ်ရောက်တဲ့အကျိုးသက်ရောက်မှုဒီကျွန်တော်တို့ကစီးပွားရေးအခွင့်အလမ်းလည်းဖြစ်နိုင်တယ်ဆိုတော့ဒီ data တွေကကျွန်တော်တို့သိမယ်ဆိုရင်ကျွန်တော်တို့အခွင့်အရေးအသစ်တွေရရှိမယ်နော် from existing past data ဆိုတော့ကျွန်တော်အတိတ်မှာရှိခဲ့တဲ့ data ကိုအသုံးပြုပြီးတော့အနာဂတ်မှာဘာဖြစ်မလဲဆိုတာကိုကျွန်တော်တို့ကြည့်ချင်းလာဖြစ်တယ်เนาะဆိုတော့ဒီလိုသိရင်ဘာလုပ်လို့ရလဲဆိုတော့ well studied decision ကျွန်တော်တို့တည်တည်ချာချာလေ့လာထားတဲ့စုံဖြတ်ချက်တွေကျွန်တော်တို့ချလို့ရတယ်ရန်တမ်းပြီးလောက်တာမဟုတ်ဘူးเนาะရန်တမ်းပြီးလောက်တာမဟုတ်ဘူးတည်တည်ချာချာလေ့လာပြီးတော့မှကျွန်တော်တို့စီးပွားရေးနဲ့ပတ်သက်တဲ့ decision တွေချလို့ရတယ်ဘယ်ပုံမှာမူတည်ပြီးတော့လဲ data ပုံမှာမူတည်ပြီးတော့ဘာကိုသုံးမှာလဲ regression analysis သုံးပြီးတော့เนาะဒါမျိုးကျွန်တော်တို့ချိတ်ဆက်ပြီးတော့လေ့လာတဲ့လက်တွေ့လုပ်ငန်းခွင်မှာဘယ်လိုမျိုးစီးပွားရေးလောကမှာပဲဖြစ်ဖြစ်ပုံမှာပဲဖြစ်ဖြစ်เนาะစီးပညာဆိုင်ရာဒီစေရှာဖွေးတဲ့နေရာတွေအဲ့လိုနေရာတွေမှာစကျွန်တော်တို့အစားထိုးပြီးတော့နားလည်လို့ရပါတယ်ဆိုတော့ဒီနေရာမှာအတွေ့အကြုံဆိုတာက past data ဖြစ်သွားပြီเนาะအတွေ့အကြုံစီ experience စီ past data ဖြစ်သွားပြီဆိုတော့ကိုယ်မှာသာ past data ရှိခဲ့မယ် existing လက်ရှိ data တွေ past data တွေရှိခဲ့မယ်ဆိုရင်အဲ့ဒီ data တွေကနေမူတည်ပြီးတော့ကျွန်တော်တို့စုံဖြတ်ချက်ကောင်းကောင်းချလို့ရတယ်စီးပွားရေးကိုထောက်ကူပြုနိုင်တဲ့အစိုးရချက်တွေကျွန်တော်တို့ချလို့ရတယ်ဆိုတော့ simple linear regression လေ့လာပါမယ် simple linear regression ဆိုဒီမှာ statistical technique တစ်ခုဖြစ်တယ်ဘာလို့ model လုပ်ဖို့လဲဆိုရင် variables နှစ်ခုနော် simple ဆိုတဲ့အတွက်သူက variables နှစ်ခုကျွန်တော်တို့ဘာလုပ်မှာလဲဆိုတော့ relationship ကိုရှာနော်ကျွန်တော်အခုနဆွဲခဲ့တဲ့ပုံပါလို့ကျွန်တော်တို့မှာ x y နှစ်ခုရှိရဲဆိုရင်အဲ့ variables နှစ်ခု relationship ဘလို့ရှိလဲဒီလိုအတက်ဘက်ရှိလားဒါမှမဟုတ်အကျဘက်ရှိလားဘလို့ရှိလဲရှိရယ်ဆိုတော့ဒီ relationship သဘောတဘာဝကိုကျွန်တော်တို့ရှာဖွေခြင်းကို simple linear regression လို့ခေါ်ပါတယ်ဆိုတော့ဒီနေရာမှာခင်ဗျမေးမိမယ်ကျွန်တော်တို့ correlation ရှိနေပြီဘာကြောင့်ဒါလို့လဲဆိုတော့မတူပါဘူးเนาะမတူဘာမတူဘူးလဲဆိုတော့ကျွန်တော်ပြောပါမယ်သူကဘာမတူဘူးလဲဆို correlation ဒီကျွန်တော်တို့ data နှစ်ခုနှစ်ခုဆက်နွယ်မှုရှိမရှိဦးမယ်ပေါ်ပြရတာပါเนาะregression ဒီကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့သူကကျွန်တော်တို့ equation ထုတ်ပြီးတယ်เนาะဘာလို့ equation လဲဆို linear equation တစ်ခုထုတ်ပြီးလိုက်တယ်ဆိုရပါဆိုကျွန်တော်တို့ function of x linear equation တစ်ခုထုတ်ပြီးလိုက်တဲ့အတွက်ကျွန်တော်တို့ဒီဘာလုပ်လို့ရလဲဆိုတော့အဲ့ဒီ equation အသုံးပြုပြီး prediction လုပ်လို့ရတယ်เนาะကျွန်တော် data တွေကို predict လုပ်လို့ရတယ်ခန့်မှန်းလို့ရတယ်ဥပမာဆိုရပါဆိုဗျာကျွန်တော်တို့မှာ data past data တွေရှိခဲ့တယ်เนาะ past datax နဲ့ y ရှိခဲ့တယ်ဆိုရင်ကျွန်တော်တို့ဒီ f of x ထွက်လာပြီဆိုရင် y တန်ဖို့ဘလောက်လဲဆိုတာကျွန်တော်တို့ရှာလို့ရတယ်เนาะဆိုကြပါဘူးအရောင်းနဲ့ temperature data ကျွန်တော်တို့မှာရှိတယ်เนาะဆိုရင်ကျွန်တော်တို့ temperature ဒီ x ဆိုကြပါဘူးကျွန်တော် y ကိုပြန်ပြီးခံမှန်းမယ်ဟလာဒီအပူချိန်မှာတော့ဒီလောက်ရောင်းရတယ်ဒီအပူချိန်မှာတော့ဒီလောက်ရောင်းရတယ်เนาะဆိုတော့နောက်ဆုံးကျွန်တော်တို့temperature ဒီ unknown temperature တခုဖြစ်မယ်မသိတဲ့ temperature တခုဖြစ်မယ်ဒါဆိုရင် y ဘယ်လောက်ဖြစ်မလဲလိုချင်ပြီဆိုရင်ကျွန်တော်ဘာလုပ်လို့ရလဲဆိုတော့ဒီ simple linear regression ကထုတ်ပြီးတဲ့ linear equation မှာကျွန်တော်တို့ရဲ့ x တန်ဖိုးအစားသွင်းလိုက်ရုံနဲ့ y တန်ဖိုးကိုထုတ်ပြီးမှဖြစ်ပါတယ်ဒါကြောင့် simple linear regression ဒီနော် correlation လိုမျိုး data တခုနဲ့တခုဘယ်လောက်ဒီဆက်နွယ်လဲဆိုတာကိုတိုင်းတာတဲ့ exploratory data analysis မဟုတ်ပဲကျွန်တော်တို့ prediction ပါလုပ်လို့ရတယ် equation linear equation ကိုထုတ်ပေးပါတယ်ဒါဒီအဓိကအားသာချက်ပါเนาะသူသဘောတဘာဝကိုမတူပါဘူးเนาะအားသာချက်လို့ကျွန်တော်တို့ပြောတင်ပါဘူးဒါဒီသဘောတဘာဝမတူညီတဲ့အနေထားပါဆိုတော့ linear ဆိုတာပါလေ linear ဆိုတာ lines ပါเนาะ linear ဆိုတာ lines ပါဒါဒီ line ပါ simple linear regression လုပ်ဖို့အတွက်လည်းပထမဆုံးကျွန်တော်တို့မြင်သွားအဖြစ် scatter plot တွေကျွန်တော်တို့စီးเนาะလုပ်ချတယ် scatter plot လုပ်လိုက်တယ် scatter plot ဆွဲလိုက်တယ်ဆွဲပြီးတော့မှကျွန်တော်တို့ကrelationship ကိုကြည့်ရအောင်ဒီကောင်နဲ့ဒီကောင်နဲ့ကတော့ခြေဆက်မှုရှိရလားเนาะဆက်ဆက်မှုရှိရဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ linear equation
no? The simple linear regression တုံးပြီးတော့ linear equation ရှာထုတ်မယ်ထုတ်ပြီးသွားရင်ကိုမသိသေးတဲ့ x တွေအတွက်ဘယ်လိုမျိုး y တွေဖြစ်လဲဆိုတာကို predict လုပ်ပါမယ်เนาะဒီလိုဆိုရင် simple linear regression ဘာလဲဆိုတာကိုအကျဉ်းချင်းရှင်းလင်းပြီးလို့ယူဆပါတယ်ပညာသာရှိလျားမှာဖြစ်တဲ့အတွက်ကျန်ရှိတဲ့အပိုင်းကိုနောက်လာမယ့်အချိန်မှာတင်ဆက်ပါမယ်။လူတိုင်းလွယ်တကူလေ့လာနိုင်တဲ့ခမဲ့သင်ခန်းစာတွေတင်ဆက်နိုင်မှုအတွက်မိတ်ဆွေတို့ရဲ့အားပေးမှုအထူးလိုအပ်ပါတယ်။ဒီအတွက်စိတ်ဝင်စားတဲ့မိတ်ဆွေတွေအတွက်မျှဝေပေးမှုနဲ့ကျွန်တော်တို့မြန်မာဒီတာ Science YouTube Channel ကို Subscribe လုပ်ပေးဖို့တောင်းဆိုလိုပါတယ်။ရှိရှိလူအားလုံးကိုကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်။အားလုံးရှင်လန်းချမ်းမြေကြပါစေ။